ဒါတော့ market data တွေဖြစ်ပါတယ်ဒါကတော့မြန်မာနိုင်ငံတော်ဘူဗန်ကနေနောက်ဆုံးရရှိထားတဲ့ယင်းညွန်နိုင်ငံချောင်းငွေလဲလဲနှုန်းထားတွေဖြစ်ပါတယ်ဒီမှာ American dollar တဒေါ်လာတော့မြန်မာငွေ1298ကျပ်ဖြစ်ပါတယ် Euro ငွေတစ် Euro တော့မြန်မာငွေ1408.8ကျပ်ဖြစ်ပါတယ် Singapore dollar တဒေါ်လာတော့904.18ကျပ်ဖြစ်ပါတယ် Sterling ပေါင်းတပေါင်းတော့1888.8ကျပ်ဖြစ်ပါတယ်တရုတ်ရွှေငွေတရယာတော့169.58ကျပ်ဖြစ်ပါတယ်မလေးရှားရင်ကစ်တရင်ကစ်ကိုတော့295.81ကျပ်ဖြစ်ပါတယ်ထိုင်းဘတ်တစ်ဘက်ကိုတော့35.81ကျပ်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဆက်လက်ပြီးတော့လဲရွှေဈေးနှုန်းတွေအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရွှေဈေးကတော့အဖွင့်ဈေးအနေနဲ့9,350ကျပ်ဖြစ်ပြီးအပိတ်ဈေးကတော့9,450ကျပ်ပဲဖြစ်ပါတယ်အခုဆက်လက်ပြီးတော့လဲဓာတ်ဆီဒီဇယ်ဈေးနှုန်းတွေကိုတင်ဆက်သွားမှာဖြစ်ပါတယ်ဓာတ်ဆီကတော့တလီတာကို600ကျပ်ဒီဇယ်တလီတာကို650ကျပ် Octane 92ရောတလီတာကို625ကျပ်နဲ့ Octane 95ရောတလီတာကိုတော့935ကျပ်ပဲဖြစ်ပါတယ်